ကင်မရာတွေကဘတော်မှမလိမ့်တတ်ဘူးလို့သူတို့ကတော့ပြောကြတာပါပဲ။ဒါပေမဲ့ယနေ့ခေတ်မှာကပုံတွေကိုပြင်တဲ့ကြိယာပေါင်းများစွာကပေါ်ပေါက်လာတာကြောင့်သိတော့ယုံကျင်စရာမရှိပါဘူး။ဒါပေမဲ့လည်းအခုကဘာမှပြုပြင်မထားတဲ့ပုံတွေလို့ယူဆရတဲ့ထိတ်လန့်စရာပုံတချို့ကိုကျွန်တော်စူးစီးတင်ဆက်ပေးတော့မှာပါ။ဒီတော့ထိတ်လန့်ပွဲရကြောက်ချားစရာပုံရိပ်တွေကိုကြည့်ရှုဖို့အစင်းနေဖြစ်ပြီးဆိုရင်တော့အခုပဲအစီအစဉ်လေးကိုစလိုက်ရအောင်ပါ။ကူပါမီသားစုဒါကတော့1950ခုနှစ်အတွင်းရိုက်ကူးခဲ့တဲ့ကူပါမီသားစုဓာတ်ပုံတစ်ပုံပဲဖြစ်ပါတယ်သူတို့ရဲ့အနောက်မှာတွဲလုံးကျနေတဲ့တရေအရာတစ်ခုကြောင့်လူအများစိတ်ဝင်စားခြင်းခံခဲ့ရပါတယ်ပုံထဲမှာတော့မိသားစု၄ယောက်ထိုင်နေပြီးအနောက်မှာလူပုံစံအရာတစ်ခုကပါဓာတ်ပုံအရိုက်ခံနေတယ်လို့ပါသူတို့ပြောတာကတော့ပုံရိုက်နေတော့အနောက်မှာဘယ်သူမှမရှိဘူးပုံမြင်မှဒါကိုတွေ့တာလို့ဆိုပါတယ်ပရာလောကစကားရကတော့ဒါဟာမကျွတ်လွတ်သေးတဲ့ဝိညာဉ်တစ်ခုဖြစ်နိုင်ပြီးတချို့ကလည်းမျက်နှာပြင်မှာအလင်းပြန်လို့လူပုံလားထင်တယ်လို့လည်းအငင်းပွားခဲ့ကြပါတယ်။အိုင်လန်မော်မီပြားတိုက်1900ခုနှစ်ကဒီမီပြားတိုက်ဆောက်3ယောက်ရဲ့ဗဟိတိစစံပျောက်ဆုံးမှုဟာလည်းနှစ်ပေါင်းများစွာကြာအောင်ခေါင်းခဲစရာကိစ္စဖြစ်ခဲ့ပါတယ်။အခုတွေ့နေရတာကတော့သူတို့မပျောက်ဆုံးခင်နောက်ဆုံးရိုက်ကူးခဲ့တဲ့ဓာတ်ပုံပဲဖြစ်ပါတယ်။ဒီပုံထဲမှာဆိုရင်တော့သူတို့၃ယောက်ဟာတခုခုကိုစိုးရိမ်ထိတ်လန့်နေတဲ့ပုံမှာများမကြာခင်မှာပဲပြင်းထန်တဲ့မှုန်တိုင်းဝင်ရောက်ခဲ့ပြီးဒီ၃စလုံးပျောက်ဆုံးသွားခဲ့ပါတယ်။ဒါကြောင့်မဲ့သူတို့ကိုစုံစမ်းရှာဖွေမှုတွေပြုလုပ်ခဲ့ပြီးမဲ့သူတို့ရဲ့အလောင်းကိုလည်းမတွေ့ခဲ့တယ်လို့ရုံရင်းစံကတ်ဖြစ်တဲ့အရေးအယံလည်းမတွေ့ရပါဘူး။တချို့ကတော့ရေလိုင်းနဲ့ပါသွားတယ်လို့ထင်မြင်ချက်ပေးကြတယ်လို့တချို့ကလည်းပရာလောကစစံထင်မြင်ချက်တွေပေးကြပါရယ်။ကဲသူတို့နောက်ဆုံးရခဲ့တဲ့ပုံကတော့ဒီမီးပြတိုက်ကြီးကိုလူပို့ပြီးစိတ်ဝင်စားခဲ့တဲ့ဗေဒီစစံဖြစ်ရတဲ့ကူပါ။ဘော့စတပ်ဖျားကြောင်1955ခုနှစ်မှာဒိုင်ယန်နဲ့ပီတာကအင်္ဂလန်နော့စ်ဖို့ကဝေါ့စတော့ဖျားကြောင်ကိုအတွင်းမိုင်းဒီဇိုင်းပုံတွေရိုက်ကူဖို့တွားလေခဲ့ပြီးတော့မှဒီတပ်ပုံတွေထွက်လာချိန်မှာတော့ပုံတွေအားလုံးနဲ့မှတပ်ပုံမှာအပြည့်ရှာမရတဲ့အမျိုးသမီးတရားလို့ယူဆရတဲ့ပုံရိပ်တစ်ခုကိုဖန်ယူရရှိမိပါတယ်ဒီပုံနဲ့ပတ်သက်ပြီးလူတွေကတော့ဒါဟာအမျိုးသမီးတယောက်ရဲ့ဝန်ကြီးလို့မှတ်ချက်ပေးခဲ့ကြပါတယ်။ဒီဖျားကြောင်နဲ့ပတ်သက်ပြီးတော့မှဆက်နေရသူအစောပိုင်းလောက်မှလည်းဒီလိုမျိုးဝန်ကြီးတွေတစေတွေရှိခဲ့တယ်ဆိုတဲ့ရာသွေးနေတောင်ရှိခဲ့ကြပါတယ်တပုံဆရာကတော့ဒီတပုံကိုရိုက်ကူးနေတဲ့အချိန်မှာဒီလိုပုံရိပ်တွေကိုမမြင်ခဲ့ဘူးလို့ဆိုပါရယ်။နောက်ပြီးဒါဟာလိန်စင်တစ်ခုမဟုတ်သလိုပြင်ဆင်ထားတဲ့တပုံမဟုတ်ဘူးလို့လည်းဆိုပါရယ်။တချို့တီတက်ကျွမ်းကျင်တဲ့ပညာရှင်တွေကတော့လူတယောက်ရဲ့ပုံရိပ်ဟာအလင်းပြန်နေတာလို့လည်းပြောကြပြီးတချို့တွေကတော့ဒါဟာတရေတစီတကောင်းလို့လည်းတထစ်ချယုံကြည်ခဲ့ကြပါရယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ဒီလိုတပုံတွေဟာကျွန်တော်တို့ပတ်ဝန်းကျင်မှာတစီတွေဝင်းကြီးတွေတကယ်ရှိရဲဆိုတာကိုသက်သေပြထိုင်တဲ့ပုံပုံလေးဖြစ်ပါရယ်။ဒီတပုံကြောင့်ဒီလိုမျိုးပရာလောကနဲ့သက်ဆိုင်တဲ့လေးလာသူတွေကိုယုံကြည်သူတွေအတွက်နောက်ထပ်သိကျင်စရာကိစ္စတစ်ခုဖြစ်လာခဲ့ပါတော့တယ်။လိုင်ဂူရဲကတတဝါ1990ခုနှစ်အတွင်း UAE နိုင်ငံ Rose Elmar Gure ကခီးသွားတယောက်ရိုက်ကူးခဲ့တဲ့ထိတ်လန့်စရာပုံမှာတော့တတဝါတကောင်ကမှောင်ရိပ်ခုန်နေတယ်လို့ယူဆပါရယ်။ဒီပုံကိုရိုက်ကူးလိုက်ပြီးမကြခင်မှာပဲဒီကောင်လေးကတော့အထဲကနေစူးစူးဝါလှန့်အော်တဲ့အတန်ကိုကြားလိုက်ရပါတယ်။အဲဒီနောက်မှာတော့ဒီထဲမှာကြောက်မုံတွေဖောင်တွေနဲ့ရောနေတဲ့အလောင်းတွေကိုလည်းတွေ့ရပါတယ်။ဒီပုံထဲမှာတွေ့ရတဲ့တတဝါကတော့ဒီအလောင်းတွေနဲ့ပတ်သက်နေမလားဆိုတာကတော့စဉ်းစားစရာပါ။တချို့ကတော့ဒါဟာတကယ်ကိုထိတ်လန့်စရာတတဝါအပြေရှားလို့မရတဲ့တတဝါတကောင်လို့ထင်မြင်ချက်ပေးကြပါတယ်။တချို့ကတော့လည်းတပုံရိုက်တဲ့အခါမှာအရေးလားထင်တယ်လို့ပြောကြပါတယ်။ကဲဒီတော့ဒီတပုံကြောင့်ဒီလိုမျိုးမှောင်မဲ့ပြီးအပြေရှားလို့မရတဲ့နေရာမျိုးတွေမှာဘယ်လောက်ထိကြောက်စရာကောင်းတဲ့အရာတွေဖွက်ထားမလဲဆိုတာပရိသတ်တို့လည်းသိလို့စိတ်ပြင်းပြလိမ့်မယ်လို့ထင်ပါတယ်။ကန်းကြီးကအချိန်ခီးသွားသူ1930ခုနှစ်တွင်မှရိုက်ကူးခဲ့တဲ့ဒီကန်းကြီးကတပုံတပုံမှဆိုရင်တော့အမျိုးသားအလုံးနဲ့မှာဒီတယောက်ဟာယနေ့ခေတ်ခေတ်ပေါ်အဝေးစားတွေကိုဝစ်စင်ပြီးထိုင်နေတာမြင်တွေ့ရမှာပါတခြားသူတွေကတော့ပုံမှန်ရှေ့ခေတ်ဝစ်စုံလို့ယူဆရတဲ့ဝစ်စုံတွေကိုဝစ်စင်ပေမဲ့သူကတော့ထူးထူးခြားခြားဒီကနေ့ခေတ်ပုံဖြစ်နေပါရင်သူကတော့ရိုးရိုးတီရှပ်နဲ့ဘောင်းမီတိုတထည်ကိုဝစ်စင်ပြီးတော့မှဘောင်းမီတိုဆိုရင်တော့ဘောင်းမီရှေ့ကိုလိမ့်ဝစ်ထားတာဖြစ်နိုင်တယ်လို့နောက်ပြီးတီရှပ်ဆိုတာကလည်းဆွဲထားတယ်လို့ဆိုကြပါရယ်ဒါပေမဲ့တချို့သူတွေကတော့ဒါဟာတကယ်ကိုအချိန်ခီးသွားတဲ့သူ1930ပြည့်နှစ်တွေမှာဒီလိုမျိုးဖက်ရှင်မွေးစင်ခဲ့ဘူးလို့ဆိုပါရယ်ကျွန်တော်တို့မသိနိုင်တာကတော့အချိန်ခီးသွားခြင်းဆိုတာယနေ့အချိန်ထိအပြေရှားလို့မရတဲ့ပုံစံတစ်ခုဖြစ်လို့နေပါရယ်ဟမ်တန်ကောင်ဂတ်စီအင်္ဂလန်နိုင်ငံရဲ့ခြောက်ခြားစရာအကောင်ဆုံးနဲ့ကြောက်စရာအကောင်ဆုံးနန်းတော်လို့လူသိများကြတဲ့ Hampton Court ဟာလေ2003ခုနှစ်မှာတော့လူလူရဲ့စိတ်ဝင်စားမှုကိုရရှိလာခဲ့ပါတယ်။ဘာလို့လဲဆိုတော့သူ့ရဲ့လုံခြုံရေးကင်မရာကနေရိုက်ကူးမိခဲ့တဲ့ဒီလိုမျိုးအပြေရှားမရတဲ့ပုံရိပ်တွေကြောင့်မှတဆေးလို့ထင်ရတဲ့ပုံရိပ်တစ်ခုကရှောက်လမ်းမှာရှောက်သွားနေတာကိုအခုလိုပဲကင်မရာနဲ့ရိုက်ကူးမိခဲ့ပါတယ်။
ဒီကိစ္စနဲ့ပတ်သက်ပြီးတက်ကြွသူတွေကတော့တဟာတကယ်ကိုခြောက်ခြားစရာအစ်စ်မှပုံရိပ်လို့လည်းဆိုပါရည်ဒီလိုမျိုးညှင်းခုံမှုတွေကလည်းရှိခဲ့တာပေါ့တချို့ကလည်းဒါဟာအလင်းပြန့်ခြင်းတချို့ကလည်းဒါဟာတကယ်မကောင်းဆိုတာဒါမျိုးတွေအငင်းခုံတွေဖြစ်ခဲ့ကြတာပါဒါပေမဲ့လည်းဒီလိုပုံရိပ်တွေကတော့လူနဲ့တူတာကတော့အသေးစားပဲဖြစ်ပါတယ်1529ခုနှစ်မှာဘုရင်ဟန်နရီ၈ကနေပြီးတော့မှတည်ဆောက်ထားခဲ့တဲ့ဟမ်ပတန်နန်တော်ဟာတရေသစီတန်နာယူနဲ့လည်းပြည့်နှံ့စေခဲ့ပါတယ်။ကဲဒီတော့ CCTV မှတ်တမ်းအရလူကြီးမင်းတို့သိကြတဲ့အတိုင်းပရာလောကလေးလာယုံကြည်သူတွေရဲ့စိတ်ဝင်စားမှုကိုဒီနေရာဟာအမှန်တကယ်ပဲရရှိခဲ့တယ်လို့ဆိုရမှာပါ။ကဲဆက်လက်ပြီးအခုတစ်ခါမှာတော့ Sweet Top ပဲလေအလှယ်ပါ။များသောအားဖြင့်လူတွေကသူတို့တရေသစီဓာတ်ပုံတွေဝင်းကြီးဓာတ်ပုံတွေကိုဖမ်းယူရရှိမိတယ်လို့ပြောတဲ့အခါမှာဒီလိုမျိုးမထိတ်မရှားအဖြူအရိပ်ကလေးကိုပဲဖမ်းယူရရှိတာပါ။ဒါပေမဲ့ဒီဓာတ်ပုံကတော့မတူပါဘူး။ဒီတပုံမှာဆိုရင်တော့တရေတွေကိုတကယ်ကိုလူတယောက်ရဲ့ခန္ဓာကိုယ်အပြည့်ထင်းထင်းရှားရှားကိုမြင်တွေ့ရမှာပါ။နော်ဝေးနိုင်ငံမှာရှိတဲ့ဟိုတယ်တစ်ခုမှာညတကောင်းရံကြီးဧည့်သည်တို့ကရုတ်တရက်ကြီးအရန်အေးလာတာကိုဟိုတယ်ဝန်ထမ်းတွေကိုပြောပြခဲ့ပါရီ။ပြီးတော့ကြောက်စရာကောင်းတဲ့ခန်းစားချက်မျိုးကိုရတယ်လို့လည်းဆိုခဲ့ကြပါရီ။အဲ့ဒီအချိန်မှာပဲဟိုတယ်ဝန်ထမ်းတွေက CCTV ကင်မရာကိုစစ်ကြည့်တဲ့အခါမှာတော့တကားတွေရုတ်တရက်ပွင့်သွားတာတွေ၊ပရင်းပေါက်တွေပြတ်နေသလားစသဖြင့်ဒီလိုမျိုးဟာတွေတွေ့ခဲ့ကြတာပါ။ဒါပေမဲ့လည်းအဲ့ဒီအစဒီအမျိုးသမီးနှစ်ယောက်ကိုတွေ့လိုက်ရပါရီ။သူတို့နှစ်ယောက်ဟာလုံးဝကိုကိုတိုလုံးဒီလက်ချင်းတွဲရင်ကြောက်စရာကောင်းတဲ့အနေထားနဲ့လမ်းတစ်လျှောက်လမ်းလျှောက်လာတာကိုမြင်တွေ့ရမှာပါ။နောက်ပြီးသူတို့နှစ်ယောက်ဟာဒီဟိုတယ်မှာတဲတဲ့ဧည့်သည်တွေမဟုတ်တလို့ဘသူကမှဒီလိုပုံစံမျိုးနဲ့ဧည့်တွေကိုလည်းမတွေ့ဘူးလို့ဆိုပါရယ်။ဒါကြောင့်မလို့ဒီလိုမျိုးကြောက်ချစရာကြောချမ်းစရာခံစားချက်မျိုးရရှိတာဟာဒီအမျိုးသမီးနှစ်ယောက်ဟာတည်ရဲဖြစ်နေလို့ဆိုပြီးတော့မှတ်ချက်ပေးခဲ့ကြပါရယ်။ဒါကြောင့်မလို့ဒီအဖြစ်ပြက်နဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ချက်လေးတွေကိုလည်းကောမန့်မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအောင်ညာ။စံကြွနိုင်တဲ့အမျိုးသားကဲဒီပုံကတော့1920ခုနှစ်မှာ Even Calling လို့ခေါ်တဲ့နတ်ဝင်းဒီတယောက်ကသူ့ကိုယ်သူစံကြွနိုင်တယ်လို့ဆိုခဲ့တာပါပုံထဲမှာမြင်ရတဲ့အတိုင်းပါပဲဒါတကယ်ကိုကံမီးရဆဆန်ဖြစ်ရလားဒါမှမဟုတ်တခုခုအထောက်အကူပြုပြီးလှုပ်ကြံတာများလားဒါဟာအငင်းပွားစရာကိစ္စတစ်ခုပေါ့ဗျာဥပမာဒီတယုတ်ဖို့ပျော်ပြေလူသူတွေကအောက်ကဝါရလိုအခန့်တွေနဲ့လေထဲမှာထိုက်နေတဲ့အောင်အမြင်မားစေတဲ့ပုံပဲဖြစ်ပါတယ်ဒီပုံနဲ့ပတ်သက်ပြီးတော့မှတကယ်ကိုစိတ်ဆွမ်းအားလားအံ့ဩဖွယ်ရာဖြစ်ရလားဆိုတာကတော့အချိန်တစ်ခုထိအငင်းပွားစရာကိစ္စတစ်ခုဖြစ်လာခဲ့ပါတယ်နောက်ပြီးဒီတပုံဟာ2000ပြည့်နှစ်ရဲ့ Hot အဖြစ်ဆုံးသတင်းပုံတစ်ခုလည်းဖြစ်လာခဲ့ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့သိပ္ပံနီကြဖြည့်ရှင်းလို့များတဲ့ဗဟေဒီအဆန်ဆုံးဓာတ်ပုံတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးတဲ့ဓာတ်ပုံတွေနဲ့ပတ်သက်ပြီးပရိသတ်တို့အနေနဲ့လည်းထင်မြင်ယူဆကြလေရရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပေးသွားလိုက်ပါအစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ